ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။အခုတင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာလေးကတော့နိုင်ပိုင်းအတွင်းကြီးစုသူတသန်းကျော်သွားခဲ့တယ်။ကွလမရှိဇလန်တွဲရဲ့အကောင်းဆုံးဇဝင်ကန်ကိုပရိသတ်တွေကပြောပြလာခဲ့တယ်။ပူဇာပြုခင်ရဲ့အကြောင်းလေးကိုတင်ဆက်ပေးပါမယ်ရှင်။တရုတ်ဆောင်ပူဇာပြုခင်ကတော့ဆိုင်းမိုင်ဆိုတဲ့ character လေးနဲ့ပရိသတ်တွေရဲ့ရှင်နေကိုရောက်ရှိလာခဲ့သူဖြစ်ပြီးအခုလက်ရှိမှာဆိုရင်လေ MTV4 ရုပ်သံလိုင်းမှာထုတ်လင်းပြသနေတယ်။ကွလမရှိဇလန်တွဲမှာမူမူအေးအဖြစ်ပရိသတ်တွေရဲ့အသေးကိုလှုပ်ကိုင်နိုင်ခဲ့တာပဲဖြစ်ပါတယ်။ပူဇာပြုခင်ကတော့ကွလမရှိဇလန်တွဲလေးထုတ်လွှင့်နေစဉ်ကာလအတွင်းမှာလေပရိသတ်တွေနဲ့မကြခနာဆိုသလို live လွှင့်ရင်းနဲ့စကားတွေပြောကြသလိုပရိသတ်တွေရဲ့ feedback တွေကိုလည်းအမြဲတမ်းနားထောင်နေခဲ့တာဖြစ်ပါတယ်။အခုတကမှဆိုရင်လေပူဇာပြုခင်ကနိုင်ပိုင်းအတွင်းကြီးစုသူတသန်းကျော်သွားခဲ့တဲ့ကွလမရှိဇလန်တွဲရဲ့အကောင်းဆုံးဇဝင်ကန်ကိုပြန်လည်တင်ဆက်လာခဲ့တာဖြစ်ပါတယ်။ပူဇာပြုခင်ကကွာရှင်းမီနော်ဒီအပိုင်းအကြိုက်ဆုံးမယ်ဆိုပြီးသူမရဲ့လူမှုကွန်ရက်စာမျက်နှာထံမှာရေးသားဖော်ပြလာခဲ့တာဖြစ်ပါတယ်။ကွလမရှိဇလန်တွဲကိုတော့ MTV4 ရုပ်သံလိုင်းမှာနေ့စဉ်ထုတ်လွှင့်ပြသနေတာဖြစ်ပြီးပရိသတ်ကြီးအနေနဲ့လည်းကြီးစုအားပေးနိုင်ပါတယ်ရှင်။ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။အခုတင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာလေးကတော့ဂျပန်နိုင်ငံမှာရှိတဲ့ချစ်သူလေးစီရင်ရောက်သွားပြီးရှောက်လေထားကြတဲ့ဓာတ်ပုံလေးတွေကိုပရိသတ်တွေကိုချပြလာခဲ့တဲ့ဟန်ဆာမိုးဝင်းရဲ့အကြောင်းကိုတင်ဆက်ပေးပါမယ်ရှင်။ပရိသတ်ကြီးရှင်ဆံမင်းသားဟန်ဆာမိုးဝင်းကတော့ဇာတ်ပင်လောကမှာအောင်မြင်နေတဲ့သူတစ်ယောက်ဖြစ်ပြီးပရိသတ်တွေရဲ့အားပေးမှုကိုလည်းခိုင်မာရရှိထားသူဖြစ်ပါတယ်။လက်ရှိမှာတော့ဟန်ဆာမိုးဝင်းကဆံမင်းသားအလုပ်ကိုလုံးဝရပ်နားလိုက်ပြီးအနုပညာအလုပ်တွေကိုဆွံ့လွှတ်လိုက်တာလည်းဖြစ်ပါတယ်။အနုပညာသမားတယောက်ဖြစ်ပေမယ့်အနုပညာလုပ်တွေကိုဆွံ့လွှတ်လိုက်ခါစီးပွားရေးတွေကိုပဲချဲ့ထွင်လုပ်ခိုင်းနေခဲ့တာလည်းဖြစ်ပါတယ်။ဟန်ဆာမိုးဝင်းကအခုရက်ပိုင်းမှာတော့ဂျပန်နိုင်ငံမှာရှိတဲ့ချစ်သူလေးစီရောက်ရှိနေခဲ့တာဖြစ်ပြီးချစ်သူနှစ်ဦးပျော်ရွှင်ကြည်နူးနေတဲ့ဓာတ်ပုံလေးတွေကိုပရိသတ်တွေကိုချပြလာခဲ့တာဖြစ်ပါတယ်။သူရဲ့အခြေအနေနဲ့ပတ်သက်ပြီးသူတို့တိတ်တိတ်သာနေတတ်တဲ့ဟန်ဆာမိုးဝင်းကတော့ချစ်သူလေးကိုတရားဝင်အလင်းပြလိုက်ပြီးပဲဖြစ်ပါတယ်။ဟန်ဆာမုံဝင်းတို့ချစ်သူနှစ်ယောက်ရဲ့ဓာတ်ပုံလေးတွေကိုအခုလိုတဆင့်ပြန်လဲဖော်ပြပေးလိုက်ပါတယ်ရှင်။အခုဆက်လက်တင်ဆက်ပေးသွားမှာလေးကတော့မယူခင်ကလေးကအိမ်မူကိစ္စတွေကိုပြင်းပန်းခံပြီးကိုယ်တိုင်လုပ်ပေးနေတဲ့ချစ်သူလေးရဲ့တည်တံ့မှုတွေကိုပုံလေးတွေနဲ့တကွာပြသလာခဲ့တဲ့ MTV4 တရုတ်ဆောင်မြတ်သူသူစင်ရဲ့အကြောင်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ရတူတူဆိုတာနဲ့ပရိသတ်တွေချစ်တဲ့နှုပညာရှင်တယောက်အနေနဲ့အားလုံးသိရှိပြီးသားဖြစ်ပါတယ်။သူမကတော့ MTV4 ဇလန်တွေကနေအောင်မြင်လာပြီးအခုတခါမှဆိုရင်တော့နာမည်ကြီးနှုပညာရှင်တယောက်အဖြစ်ကိုချလောက်ပေါ်ကိုရည်တည်နေနိုင်ပြီဖြစ်ပါတယ်။ရတူတူစင်ဟာ MTV4 နဲ့စာချုပ်ဖြတ်သိမ်းပြီးနောက်ပိုင်းမှာတော့သူမရဲ့တကူတော်နှုပညာလှူရှားမှုတွေကိုတည်ထောင်လောက်ကိုင်းနေခဲ့တာလည်းဖြစ်ပါတယ်။လက်ရှိမှာတော့မြတ်သူသူစင်ကကြော်ညာဗီဒီယိုလေးတွေနဲ့ live စီးရောင်းချမှုတွေကိုလည်းလုပ်ကိုင်နေခဲ့တာဖြစ်ပါတယ်။မြတ်သူသူစင်ဟာအောင်မြင်တဲ့နှုပညာရှင်တယောက်ဖြစ်တဲ့အပြင်ပျော်ရွှင်စရာအခြေအနေလေးကိုပိုင်ဆိုင်ထားသူလည်းဖြစ်ပါတယ်။သူတို့အခြေအနေနဲ့ပတ်သက်ပြီးလူမှုကွန်ရက်ပေါ်မှာလည်းမကြခဏချပြလေးရှိတာတွေ့ရပါတယ်။ပရိသတ်တွေကလည်းအရန်ကိုချစ်ကြတဲ့သူတို့အတွဲလေးကိုကြည့်ပြီးသဘောကျနေခဲ့ကြတာပါ။အခုတခါမှဆိုရင်လေချစ်သူလေးကသူကိုယ်တိုင်ဟင်းတွေချက်ပြီးလာကျွေးတဲ့အတွက်ပျော်ရွှင်ကြည်နူးနေတာဖြစ်ပါတယ်။ထမြက်တဲ့မိမဆိုတာဘာချက်ကျွေးကျွေးရတာရှိရှိစားပေးတတ်တာပဲဆိုပြီးစားနောက်ခဲတာလည်းဖြစ်ပါတယ်။ညက်သူသူတို့ချစ်သူနှစ်ဦးဘလောက်တောင်ပျော်ရွှင်နေကြလဲဆိုတာဓာတ်ပုံလေးတွေကိုကြည့်ပြီးသိရှိနိုင်ပါတယ်နော်။အခုဆက်လက်တင်ဆက်ပေးသွားမယ့်အကြောင်းအရာကတော့တရုတ်ဆောင်စီရဲ့ထက်ကသူမကိုနားလည်မှုအပေးနိုင်ဆုံးတငယ်ချင်းဖြစ်ကြောင်းပရိသတ်တွေသိအောင်ပြောပြလာခဲ့တယ်။တရုတ်ဆောင်ရွှေမုံရည်ရဲ့အကြောင်းကိုတင်ဆက်ပေးပါမယ်ရှင်။တရုတ်ဆောင်ရွှေမုံရည်နဲ့စည်ရဲထက်တူဟာရွှေမုံရည်အိမ်အောင်မကြခင်ကာလအတွင်းမှာအရင်နည်းဆုံးတငယ်ချင်းတွေအပြည့်တွဲခဲ့ကြတာဖြစ်ပါတယ်။တယောက်စိတ်ကိုတယောက်နားလည်မှုအပေးနိုင်ဆုံးဖြစ်တဲ့အပြင်လူဝဲသမျှတွေကိုဖြည့်ဆည်းပေးနိုင်ကြတဲ့အချစ်ဆုံးသူတွေလည်းဖြစ်ခဲ့ကြပါတယ်။အခုဆိုရင်တော့ရွှေတူးနဲ့အိမ်အောင်စားသွားပြီဖြစ်တဲ့ရွှေမုံရည်ဒီဟာ
သူ့အတွက်တော့စည်ရဲထက်ကမရှိမဖြစ်သူတရားဖြစ်ခဲ့တဲ့အကြောင်းပြောပြလာခဲ့တာဖြစ်ပါတယ်။ရွှေမုံရည်ဒီကတဲကိုလေသရုပ်ဆောင်ဆလုပ်ခရေကနေအခုချိန်ထိရင်းနေကနေမျက်မျက်နှူးနှူးနဲ့ကိုသွေးသားလိုခင်မင်းချစ်ခင်ပေးတဲ့တငယ်ချင်းအတွေ့ရှင်နေကစကားတွေအများကြီးပြောချင်နေ။ဘာတွေဖြစ်ဖြစ်တဲဘက်ကနေရက်တီပေးခဲ့တဲ့သူတဲဆူသမျှအနိုင်ကျင့်သမျှတစ်ချက်မှမညူညင်ခဲ့တဲ့သူဒီနေ့ဒီချိန်အထိလဲတဲသူ့အပေါ်လွန်ခဲ့တာတွေကိုတော့မေ့ပစ်ပြီးခွင့်လွှတ်နေတဲ့သူကျေးဇူးတင်ပါတယ်။ငါပြောင်းလဲပေမဲ့နင်မပြောင်းလဲလားလို့ကျေးဇူးအများကြီးတင်ပါတယ်အသက်ကြီးလာလို့လားမသိဘူးနင့်မြတ်တာတွေကိုငါနားလဲလာပြီငါကိုနားလဲပြီးခဲ့တာတွေကျေးဇူးတင်ပါတယ်ငါလဲနင်းနဲ့ထတ်တူချစ်ပါတယ်ဆိုပြီးသူမရဲ့လူမှုကွန်ရက်စာမျက်နှာထံမှာရေးသားဖော်ပြလာတာပဲဖြစ်ပါတယ်စည်ရဲထန်းတဲ့ရွှေမုံရည်ဒီတို့ဟာအချစ်ဆုံးတငယ်ချင်းတွေအဖြစ်နှစ်တွေကြာကြီးတွေ့ခဲ့ကြပေမဲ့လေအခုလိုအိမ်နောက်ကြပြီးနောက်ပိုင်းမှာတော့တငယ်ချင်းတွေနဲ့အရင်လိုလွတ်လွတ်လပ်လပ်နေခွင့်မရှိတော့တာကြောင့်ပြောရှင်ခဲ့ဘူးတဲ့အချိန်တွေကိုပြန်လည်တန်းတာတတိယနေတဲ့ဆိုတဲ့အကြောင်းရွှေမုံရည်ဒီကရှင်းပွင့်လာတာပဲဖြစ်ပါတယ်ရှင်။အခုဆက်လက်တင်ဆက်ပေးသွားမယ့်အကြောင်းအရာကတော့နှစ်သစ်မှာပြောင်းလဲမှုအသစ်တွေနဲ့ပရိသတ်တွေရဲ့ရှေးမကိုရောက်ရှိလာခဲ့တဲ့တရုတ်ဆောင်ဆိုတော့ထွန်းထွန်းရဲ့အကြောင်းကိုတင်ဆက်ပေးပါမယ်။တစ်ချိန်ကမိန်းကလေးပရိသတ်တွေတသေးလုံးအားပေးခဲ့ကြတယ်။အိဆက်မဲ့အဖွဲ့ဝင်တယောက်လည်းဖြစ်တယ်လို့တရုတ်ဆောင်တယောက်လည်းဖြစ်တဲ့ထွန်းထွန်းကတော့ဒီနေ့ဒီချိန်ဒီအိမ်အောင်မပြုသေးပဲတကူတဲ့လူပြိုကြီးရဲ့ဖြစ်နေအနုပညာလုပ်တွေကိုလောက်ကိုင်းနေစေဖြစ်ပါတယ်တရုတ်ဆောင်ထွန်းထွန်းဟာအကယ်ဒမီစုကြီးတစုကိုလည်းလက်ဝဲပိုင်ဆိုင်ထားပြီးအနုပညာလောကမှာအောင်မြင်တဲ့တရုတ်ဆောင်တယောက်အဖြစ်ရပ်တည်နေလျက်ရှိတာပဲဖြစ်ပါတယ်ဒီနေ့လေးမှာတော့ထွန်းထွန်းကသူ့ရဲ့ပြိသက်တွေအတွက်2023ခုနှစ်ရဲ့ပထမအဦးဆုံးဓာတ်ပုံတစ်ပုံကိုသူ့ရဲ့ Facebook page ကနေမျှဝေပေးလာခဲ့တာဖြစ်ပါတယ်ထွန်းထွန်းကနှစ်သစ်မှာသပင်းအရှိကြီးတွေမုတ်စိတ်မွေအရှိတွေနဲ့အရင်ကနဲ့မတူပဲပြောင်းလဲပြီးကြီးကောင်းနေလျက်ရှိတာကိုအခုလိုပဲမြင်တွေ့ခဲ့ရပါတယ်။တရုတ်ဆောင်ထွန်းထွန်းကတော့2023ခုနှစ်နှစ်သစ်မှာအနုပညာလုပ်တွေကိုလည်းဆက်လက်လုပ်ကိုင်ဖို့အစဉ်အသစ်ဖြစ်နေပြီလို့ပြောလာခဲ့ပါတယ်။ပရိသတ်ကြီးလည်းထွန်းထွန်းရဲ့အသေးသေးသောဇာတ်ကားတွေကိုစောင့်မျှော်ကြည့်ရှုအားပေးကြပါအောင်ရှင်။